နောက်နံပါတ်တော့ဇဝနာပါမှာကျွန်တော်က CCP online forum မှာတက်ရောက်ပြီးတော့ယခုလက်ရှိ manufacturing sector နဲ့ single မှာလုံလောက်ကိုင်းနေတဲ့တယောက်ဖြစ်ပါတယ်ကျွန်တော်ခုပြန်ပြီးပြောပြပေးခြင်းတဲ့အကြောင်းအရာတော့ကျွန်တော်တို့ကကြုံတွေ့ခဲ့ရတဲ့အကြောင်းအရာတွေကိုပြန်ပြီး share လုပ်ပေးခြင်းဖြစ်ပါတယ်ကျွန်တော်အဲ့ဒီအကြောင်းအရာတွေကတော့ verification proof ဆိုရဲကျွန်တော်တို့ M1 ကို submit လုပ်တဲ့အခါမှာ M1 ကနေပြီးတော့ requirement document တစ်ခုအနေနဲ့ပြန်ပြီးတောင်းလာတဲ့ process အကြောင်းလေးပဲဖြစ်ပါတယ် verification proof မှာနှစ်ပိုင်းရှိတယ်အမှန်တမ်းအနေနဲ့ကတော့ school verification ဆိုရဲကျွန်တော်တို့မှာရှိရဲ့ element တွေအစစ်မှန်ဖြစ်ကြောင်းစစ်ဆေးရဲ့ project နဲ့နောက်တစ်ခုကတော့ accreditation status ဆိုရဲကျွန်တော်တို့တက်ခဲ့တဲ့အကြောင်းဟာအတိအကျပြုထားတဲ့အကြောင်းတစ်ကြောင်းဖြစ်လားမဖြစ်လားဆိုတာပေါ့ဥပမာအနေနဲ့ပြောရမယ်ဆိုရင်ကျွန်တော်တို့ကမြန်မာနိုင်ငံကအကြောင်းတစ်ကြောင်းမှာတက်ခဲ့တယ်ဆိုရင်အဲ့မြန်မာနိုင်ငံမှာရှိတဲ့အစိုးရဖွဲ့စည်းမှာ register လုပ်ထားလားမလုပ်ထားလားဆိုတာကိုပြန်ပြီးစစ်ဆေးရဲ့ project ဖြစ်ပါတယ်ကျွန်တော်တို့ကအဲ့ project ကိုလုပ်မယ်ဆိုရင်ကျွန်တော်တို့ကိုယ်ပိုင်လုပ်လို့မရဘူးဘာလို့လဲဆိုတော့ M1 က request လုပ်ထားတဲ့နေရာမှာသူတို့သတ်မှတ်ထားတဲ့ screening background ကုန်ပြီး၈ခုရှိတယ်အဲ့၈ခုကနေတွားပြီးတော့မှအဲ့၈ခုရဲ့တစ်ခုကိုရွေးပြီးတော့ကျွန်တော်တို့ကဒီအဲ့ကုန်ပြီးကနေတရှင်လောက်ရမယ် project ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က fees အနေနဲ့ပထမအဆင့်အတွက်98ကျပ်ပေးရမှာဖြစ်ပြီးတော့ဒုတိယ project တွေကတော့108ကျပ် SCB ပေးရမှာပဲဖြစ်ပါတယ်။အဲ့ project ကိုလုပ်မယ်ဆိုရင် document တော့တိတ်တော့အများကြီးမလိုဘူး။လိုအပ်တာကတော့ကျွန်တော်တို့ Parliament ရဲ့ English translation နဲ့ passport copy ရှိရင်ရပြီ။အဲ့တော့ကျွန်တော်ကအဲ့ project ကိုစပြီးလုပ်မယ်ဆိုရင်ကျွန်တော်ပုံမှန်ပြောထားတဲ့အတိုင်းကျွန်တော်တို့ကိုယ်တိုင်လုပ်လို့မရတဲ့အတွက် M1 ကနေပြီးတော့အတိအမှတ်ပြုထားတဲ့ company ရှိခုရှိရဲ့အဲ့ရှိခုရဲ့တခုကြီးကိုကျွန်တော်တို့လုံးလို့ရတယ်ကျွန်တော်တို့ကတော့ IMN ဆိုတဲ့ risk management intelligence အနေပြီးတော့လုပ်တယ်ကျွန်တော်လုံးစပြီးလုပ်တော့မယ်ဆိုရင် IMN ဆိုပြီးတော့ Google မှာရိုက်ရှာလိုက်အဲ့မှာကြားလာမယ် M1 verification ကိုဝင်အဲ့မှာလုပ်ရမယ့်အဆင့်6ချက်လောက်ရှိရဲ့ပထမအဆင့်တွေကကျွန်တော်တို့လုပ်ရမယ့် service ကိုရွေးရတယ်ဒုတိယအဆင့်နဲ့တတိယအဆင့်ကကျွန်တော်တို့လက်မှတ်ထိုးပေးရတယ်ဘာလို့လက်မှတ်ထိုးပေးရတော့သူတို့ဒီ project ကိုလုပ်မယ်ဆိုတော့ကြောင်းလက်မှတ်ထိုးပေးရတယ်အဲတုတ်တာအဆင့်အနေနဲ့ကတော့ကျွန်တော်ရဲ့ information တွေဖြည့်ပေးရတယ်ဥပမာနေရလိပ်စာဖုန်းနံပါတ်ပါညာဖြည့်ပေးရတယ်ဒီစမအဆင့်အနေနဲ့ကတော့ကျွန်တော်တို့မှာခုနကကျွန်တော်အပေါ်မှာပြောထားတဲ့ document နှစ်ခုသုံးခုလောက်ကိုထည့်ပေးရတယ်အဲ့ဒါပြီးပြီဆိုရင်နောက်ဆုံးအဆင့်ကတော့ payment method ဖြစ်တယ်ကျွန်တော်တို့ကအ payment method ကိုပေးပြီးရတယ်ကျွန်တော်ဘက်ကတော့အမ project ကပြီးသွားပြီကျန်တဲ့ကိစ္စကတော့ကျွန်တော်တို့ဒီ fees အနေနဲ့ပေးထားတဲ့ကုမ္ပဏီကနေပြီးဆက်လက်လှုပ်ဆောင်မယ်သူဘကပြောထားတာတော့ဒီ project ကိုလုပ်မယ်ဆိုရင်18ရက်လောက်ကြာမယ်ပြောတယ်ဒါတော့တယောက်နဲ့တယောက်တော့မတူဘူးပေါ့ကိုသူတို့ဆက်သွယ်တဲ့ကိုရဲ့အကြောင်းပုံမှာမူတည်ပြီးတော့တယောက်နဲ့တယောက်ကညံနဲ့ညံသွားနိုင်တယ်ဒီထက်ပိုပြီးတော့လည်းကြာရင်လည်းကြာသွားနိုင်တယ်ကျွန်တော်ပြောချင်တာတော့ဒီလောက်ပါအခုကျွန်တော်ပြောပြပေးခဲ့တဲ့အကြောင်းအရာကကျွန်တော်တို့ pass ချင်တဲ့အခါ M1 ကနေပြီးတော့ပြန်ပြီးတော့အခုနောက်ပိုင်းတောင်းလာတတ်တဲ့ document တစ်ခုအကြောင်းလေးပဲဖြစ်ပါတယ်အဲကျွန်တော်ကျေးဇူးတင်ပါတယ်